ပါရှင်ဒီနေ့မှာတော့ stainless steel လေးတွေကိုဘယ်လိုမျိုးကြေးချွတ်ပြီးတော့အရောင်လေးပြန်နေသွားမလဲဆိုတာကိုလုပ်ပြသွားမှာဖြစ်ပါတယ်ရှင်ပစ္စည်းလေးတွေပေါ့နော်အများတစ်စီဝတ်ဆင်ထားလို့ရှိရင်ချွေးတို့ဖုံတို့ပေါ့နော်ဒီ lotion တို့ပါတော့အဲ့လိုမျိုးဒီနဲ့ဆိုရင်ထိတွေ့ပြီးတော့များလာတဲ့အခါမှာကျတော့သူကမဲလာတယ်ပေါ့နော်ရေးတင်လာတဲ့သဘောပေါ့နော်ဒီပစ္စည်းလေးတွေကိုအရောင်ပြန်တင်ဖို့အတွက်ဆိုရင်လိုတဲ့ပစ္စည်းလေးတွေကတော့ sorter လိုပါမယ်ပြီးတော့တမယာသီးလိုမယ်ပြီးရင်စပြအစီလေးလေးလိုပါရှင်တချို့ကကြတော့ပေါ့နော်ရှက်လကာကြီးတို့ပြီးတော့ဒီပကန်းဆေးစပြစီတို့သုံးတယ်ပေါ့နော်ဒီဗီဒီယိုလေးမှာတော့တမယာသီးရယ်ပြီးတော့ရေချိုးစပြစီမရှိရတဲ့အတွက်ပေါ့နော်ရေချိုးစပြအစီလေးကိုထည့်သုံးထားတာဖြစ်ပါတယ်စပြအစီရယ်စောတာမော်ရထည့်ပြီးသွားပြီဆိုရင်တော့ဒီလူငယ်နဲ့သွားလိုက်တဲ့နေနဲ့ပေါ့နော်ပို့တိုက်ပြရပါမယ်နောက်ဆုံးမှာတမယာသီးလေးကိုညှိထည့်လိုက်တဲ့ဆိုရင်သူ့မှာရှိတဲ့ကြီးတွေဖုံတွေကိုဒီစားသွားမှာဖြစ်တဲ့အတွက်ကြောင့်လို့ပေါ့နော်ဒီအမြုံလေးတွေထွက်လာတာပဲဖြစ်ပါတယ်ဒီလက်ကောက်လေးရဆိုရင်ပေါ့နော်2000နဲ့15လောက်ကဝယ်ထားတဲ့လက်ကောက်လေးပေါ့နော်သူ stainless steel တော့မဟုတ်ဘူးဒါပေမဲ့သူလည်းမဲသွားတာကိုဒီထဲထည့်ပြီးတော့တိုက်လိုက်တဲ့အတွက်ကြောင့်သူနည်းနည်းလေးတော့အရောင်လေးပြန်တက်လာတယ်ပေါ့နော်ဒါလေးရတော့ပေါ့နော်သူကိုခုနတော့ကတန့်စင်ပြီးတော့ရလာတဲ့ result လေးပဲဖြစ်ပါတယ်ရှင် stainless steel တွေမဲသွားရင်လွတ်ပြမဲ့အစားဒီလိုမျိုးပြန်ပြီးတော့ကြေးချွတ်ပြီးတော့အရောင်ပြန်တင်ပြီးတော့ဝတ်လို့ရတယ်ဆိုတာကို sharing လုပ်ပြသွားတာပဲဖြစ်ပါတယ်ဒီလေးကိုတော့ကြားရဆိုရင် like and subscribe လုပ်ဖို့မပြီးနဲ့နော်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်